ဒီကိက digitalization ကျွန်တော်ခက်ဖြစ်တယ်ပေါ့နော်နှီးပညာခက်ကျွန်တော်ဖြစ်တယ်ပေါ့ထုတ်ကုန်လုပ်ငန်းဆိုပေမဲ့လည်းထုတ်ကုန်ပစ္စည်းတွေကိုနိုင်ငံတကာကိုဈေးကွက်ကိုချက်တင်နိုင်မှုထက်ကိုလည်းကျွန်တော်လှိမ့်လိမ့်မြန်နဲ့တက်တောက်တတာနဲ့ရှင်းပြနိုင်မှုက digitalization ကလုပ်ဆောင်မယ်ဖြစ်လဲကျွန်တော်ဖြစ်တယ်ပေါ့ကျွန်တော်တို့ကုမ္ပဏီကို1996ခုနှစ်ကနေပြီးတော့စတင်တည်ထောင်ခဲ့ပါတယ်တို့ယိုမှတ်တဆိတ်နဲ့မော်တော်ယိုမှာ3နဲ့ဘက်ထရီတွေထုတ်လုပ်ခဲ့ပြီးတော့နောက်ပိုင်းမှာတော့ Lion မှတ်တဆိတ်နဲ့ Motorcycle ဘက်ထရီမှာ3နဲ့ဘက်ထရီတွေကိုကျွန်တော်ထုတ်လုပ်ခဲ့ပါတယ်။လက်ရှိမှာပြည်တွင်းတွေမကဘူး။အိန္ဒိယနိုင်ငံတွေဖြစ်တဲ့အိန္ဒိယနိုင်ငံ၊ယူရိုနိုင်ငံတွေကိုလည်းဘက်ထရီတွေကိုကျွန်တော်တင်ပို့ရောင်းချလဲကျွန်တော်ရှိပါတယ်။ကျွန်တော်တို့ကမြန်မာနိုင်ငံနေထားမှာလဲကျွန်တော်ကြည့်မယ်ဆိုရင်ခုပြည်တွင်းမှာရှိတဲ့ထုတ်ကုန် PC တွေရှင်းပြတာကြီးပဲမဟုတ်ဘူး။နော်ဝန်ဆောင်မှုတွေပဲရှင်းပြတာလည်းမဟုတ်တော့ဘူး။နိုင်ငံတကာကထုတ်ကုန်နေဝန်ဆောင်မှုတွေကိုပြည်တွင်းထိပါလာရောက်ပြီးတော့ရှင်းပြနေရတဲ့ခက်ကြီးတစ်ခုလဲကျွန်တော်ဖြစ်ပါတယ်။ဒါလူရဲ့စွမ်းရည်ရင်းမြစ်တွေပဲမဟုတ်ပဲね artificial intelligence လို့ခေါ်တဲ့ AI ကိုလည်းအသုံးပြုပြီးတော့ကျွန်တော်ရဲ့ knowledge တွေကို build လုပ်ပြီးတော့မှကျွန်တော်ရှင်းပြတာလည်းကျွန်တော်ဖြစ်ပါတယ်ကျွန်တော်တို့ proven good company အနေနဲ့ကတော့ကျွန်တော်တို့ human resource development ကိုပြည့်တယ်လို့လည်းမကပါဘူးကျွန်တော်တို့ company မှာရှိနေတဲ့အသုံးစွဲနေတဲ့ software တွေနိုင်ငံတကာအဆင့်တန်းမီတဲ့ဉာဏ်ပညာတွေကိုလည်းကျွန်တော်တို့ကအသုံးစွဲလာရတဲ့ဟာလည်းကျွန်တော်ဖြစ်ပါတယ်ဒီဘက်ကိုကျွန်တော်တို့ထုတ်ဖော်တဲ့အခါမှာphysically တောင်းချတာလည်းမဟုတ်ပဲနေပေါ့နော်ကျွန်တော်တို့ e-commerce scale တော့လူတွေစီကိုကိုယ့်ရဲ့ target customer ကိုသူတို့လူကျင်တဲ့အချိန်မှာတစ်ခါလဲဝယ်ယူနိုင်မှုအတွက်ကိုလည်းကျွန်တော် service ပေးနိုင်မှုဝန်ဆောင်မှုပေးနိုင်မှုအတွက်ကိုလည်းကျွန်တော်တို့ဒါကိုလည်းပြင်ဆင်ထားတဲ့ဘက်မှာကျွန်တော်တို့ရှိပါတယ်ခင်ဗျ digitalization ကကျွန်တော်တို့လုပ်ရတဲ့အခါမှာမြန်ဆန်မှုတိကျမှုနဲ့မှန်ကန်မှုကိုပုံမှုပြီးတော့လည်းအားပေးတာလည်းဖြစ်တယ်လို့တိတိကျကျမြန်ဆန်မှန်မှန်ကန်ကန်လုပ်နိုင်တဲ့အတွက်ကြောင့်မို့လဲ competition လုပ်တဲ့အခါမှာလည်းကျွန်တော်တို့ကအရှင်ပြိုင်နိုင်မှုစွမ်းရည်ကိုမြင့်တင်စေပါတယ်ဒါကြောင့်မလို့ဒီမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေစီးပွားရေးလုပ်ငန်းတွေအားလုံးကနေပြီးကိုယ်ခန္ဓာအသီးသီးမှာကဘာနဲ့ရေပုံတန်းပြီးတော့အကြီးတွေးရှိတဲ့เนาะ service တွေဝန်ဆောင်မှုတွေထုတ်ကုန်တွေပြီးနိုင်မှုတွေကိုလည်းဒါပြင်ဆင်ထားဖို့လည်းကျွန်တော်တို့လိုအပ်ပါတယ်